ထွက်သွားတဲ့ငွေတွေအမြန်ဆုံးပြန်ဝင်လာစေမဲ့အစွမ်းထက်ရရလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်မိမိရဲ့ဘန်ထဲကမိမိရဲ့ပတ်စံအိတ်ထဲကမိမိရဲ့ဗီယိုတွေကစသည်ဖြင့်မိမိထံကနေပြီးတော့အကြောင်းအမျိုးမျိုးနဲ့ထွက်သွားတဲ့ငွေတွေအကုန်လုံးမိမိထံကိုအမြန်ဆုံးပြန်ဝင်လာစေပြီးတော့ပြန်ရောက်လာစေပြီးတော့လက်ပွင့်လက်ရွှင်စေပြီးတော့မှငွေဝင်စေမဲ့ရရလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ရရရဲ့နာမည်ကလည်းထွက်သွားတဲ့ငွေတွေအကုန်လုံးအမြန်ဆုံးပြန်ဝင်လာစေမဲ့ရရဖြစ်ပါတယ်မိမိစီကနေပြီးတော့အကြောင်းအမျိုးမျိုးနဲ့ငွေကုန်ကြေးကြတွေများထားတာတွေငွေလိမ်ခံရတာတွေငွေကြေးဆုံးရှုံးထားတာတွေလက်လွန်ခြေလွန်သုံးမိထားတဲ့ပတ်စံတွေအားလုံးမိမိစီကိုအမြန်ဆုံးပြန်ရောက်စေပြီးတော့မှငွေဝင်ထီချဲပေါက်စေမဲ့ရရလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရရလေးကိုမိမိရဲ့စိတ်ထဲမှာကုသိုလ်စိတ်တွေတရားစိတ်တွေထားပြီးတော့မှလုပ်ပါယုံယုံကြည်ကြည်နဲ့သာလုပ်ပါဒီရရကိုပြုလုပ်ပြီးပြီဆိုတာနဲ့ထွက်သွားတဲ့ငွေတွေအကုန်လုံးအမြန်ဆုံးမိမိထံကိုပြန်ဝင်လာပါလိမ့်မယ်เนาะဒီရရလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုလည်းဆရာတေချာလေးရှင်းပြပေးပါမယ်ဗီဒီယိုလေးကိုလည်းပြီးဆုံးအောင်ထိကြည့်ပေးပါဒါမှဆရာပြောတဲ့စောင်းရန်ရှောင်းရန်တွေကိုလည်းသိရမှာဖြစ်ပါတယ်ခုနှစ်ရသားသမီးအားလုံးလည်းကျမ်းမာချမ်းသာကြပါစေဆရာကတော့ဘေဒီရရဆရာထူးမြတ်အောင်ပဲဖြစ်ပါတယ်ဆရာကတော့ကုသိုလ်ပြုရရတွေကိုနေ့စဉ်နေ့တိုင်းဆရာပရိသတ်တွေကိုဆရာကုသိုလ်ရေးတွေနေ့တိုင်းလုပ်ခိုင်းပါတယ်ဆရာနေ့တိုင်းလုပ်ခိုင်းတဲ့ကုသိုလ်ရေးတွေကိုဒါနေ့စဉ်နေ့တိုင်းဇွဲရှိရှိနဲ့သာလိုက်လုပ်ပေးပါငွေဝင်စေရမယ်စီးပွားတက်စေရမယ်အလုပ်ကိုင်းတွေအဆင်ပြေစေရမယ်အောင်မြင်တိုးတက်စေရမယ်ချမ်းသာစေရမယ်တထေးဖြစ်စေရမယ်ကိုယ့်ရဲ့ကြံစီထားသမျှကိစ္စတွေအောင်မြင်ပြီးတော့မှလိုအင်ဆန္ဒတွေပြည့်ဝစေရမယ်ဆိုတာကိုဆရာကအာမခံပါတယ်ဆရာတင်ပေးတဲ့ရရတွေကိုဒါဇွဲရှိရှိနဲ့နေ့စဉ်နေ့တိုင်းလိုက်လို့ဖို့လိုပါတယ်လူတစ်ယောက်ကနော်လူတစ်ယောက်မှာအရေးကြီးဆုံးကကုသိုလ်ကောင်းမှုဖြစ်ပါတယ်ကုသိုလ်ကောင်းမှုလုပ်ပြီးတော့မှရရှိလာတဲ့ငွေကြေးတွေဟာကိုထံကိုရောက်လာရင်ငွေမြဲပါတယ်ငွေတွေလည်းပွားများပါတယ်ကုသိုလ်ကောင်းမှုမလုပ်ဘဲနဲ့ရရှိလာတဲ့ငွေကြေးများသည်အမြန်ဆုံးမိမိစီကနေပြန်ထွက်သွားစေပါတယ်ငွေမမြဲတာမျိုးဖြစ်စေပါတယ်အဲဒါကြောင့်မလို့အမြဲတမ်းဆရာပရိသတ်တွေကိုကုသိုလ်ကောင်းမှုအမြဲတမ်းလုပ်ပေးထားခြင်းဖြစ်ပါတယ်ပြီးတော့ဒီရရတွေဆိုတာလဲဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးတော့မှဆရာပရိသတ်တွေကိုဆရာကိုယ်တိုင်နော်ပြန်လဲတင်ပြပေးတာဖြစ်ပါတယ်အဲ့တော့ဆရာရရတွေကအရန်ကိုမှအစွမ်းထပ်ပြီးတော့ထူးခြားပါတယ်ဒါပေမဲ့ဆရာရရတွေကစိတ်အေးလေးထားပြီးတော့ဇွဲရှိပြီးတော့လုပ်ရတဲ့ရရဖြစ်ပါတယ်လူတယောက်ကကုသိုလ်ကောင်းမှုတွေနေတိုင်းလုပ်တဲ့ခါကျရင်เนาะစမ်းတွေပွင့်လာမယ်လက်တွေပွင့်လာမယ်လက်တွေရွှင်လာမယ်နှာကောင်းနှက်မြက်တွေကလည်းစောင့်ရှောက်လာမယ်မိတ်ကောင်းစိတ်ကောင်းတွေလည်းရရှိလာမယ်အကြံဉာဏ်တစ်တွေလည်းပေါ်ပေါက်လာမှာဖြစ်ပါတယ်အဲ့တော့လူတယောက်မှာကံဉာဏ်ဝရိယပြီးကုသိုလ်ကောင်းမှုဆိုတာထိတ်ဆုံးအဖြစ်ပါတယ်เนาะကိုကဘာရရတွေပဲလုပ်ဘာအစီမံတွေပဲလုပ်ကိုမှကုသိုလ်ကောင်းမှုလုပ်ထားတဲ့ဆိုရင်ရရအစီရင်တွေကလွန်စွာမှချက်ချင်းကိုထူးခြားအောင်မြင်တိုးတက်စေပါတယ်ကဲဆရာအခုပြသွားမယ့်ရရလေးကိုအခုလာမယ့်25ရက်နေ့ကနေစပြီးတော့เนาะထွက်သွားတဲ့ငွေတွေအမြန်ဆုံးပြန်ဝင်လာခြင်းတဲ့သူတွေငွေများဝင်ခြင်းတဲ့သူတွေထီချဲပေါက်ခြင်းတဲ့သူတွေ 2D 3D ပေါက်ခြင်းတဲ့သူတွေအယောင်းဝယ်ကောင်းခြင်းတဲ့သူတွေဈေးရောင်းကောင်းခြင်းတဲ့သူတွေ online shopping ရောင်းကောင်းခြင်းတဲ့သူတွေအကျွေးကြေခြင်းတဲ့သူတွေအကျွေးပြန်ရခြင်းတဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေခြင်းတဲ့သူတွေအတွက်အကောင်းဆုံးအစွမ်းထက်ရရလေးကိုဆရာပြောပြပြီးသွားမှာဖြစ်ပါတယ်ဆရာအခုပြောပြသွားမယ့်ရရလေးကို25ရက်5လ2026ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်25ရက်နေ့တရက်တည်းပဲပြုလုပ်ရမှာဖြစ်ပါတယ်25ရက်နေ့မနက်9:00နာရီကနေမနက်7:00နာရီခွဲတွင်ကိုဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုစွန်းထမင်းနဲ့တကွဒီလိုကြက်ဥပြုတ်နော်လေးစိတ်ကတ်လူရမှာဖြစ်ပါတယ်ဒါကြက်ဥလေးစိတ်ဖြစ်ပါတယ်စွန်းထမင်းနဲ့တကွနော်ကြက်ဥပြုတ်လေးစိတ်ကတ်လူမယ်ပြီးရင်နွားနို့တစ်ခွက်ကတ်ပါမယ်နော်နွားနို့မရှိတဲ့သူတွေကတော့နိုးမုတ်ဖြော်ကတ်လို့ရပါတယ်ပြီးရင်စီမီအဖြူရောင်တဲ့တိုင်ကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ဆရာတို့နော်တန်မုတ်တွေကာတာကို6ကောက်ရွတ်ပါမယ်ရွတ်ပြီးဆိုတာနဲ့ဆူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုနော်25ရက်နေ့မှာထွက်သွားတဲ့ငွေတွေအမြန်ဆုံးပြန်ဝင်လာစေပြီးတော့မှငွေများဝင်စေမဲ့နွားနို့တစ်ခွက်နော်ကျုပ်ပြုတ်ကျုပ်လေးစိတ်နော်စီမီဖြူရောင်တဲ့တိုင်းကိုကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားမြတ်တာအကျိုးများကြောင့်တပည့်တော်ဒီရရာကိုပြုလုပ်တဲ့နေ့ကနေစပြီးတော့နော်ထွက်သွားတဲ့ငွေတွေအမြန်ဆုံးပြန်ဝင်လာပါစေငွေဝင်ကျန်းပါစေငွေကြေးနဲ့ပတ်သက်တဲ့အရာတွေမှာတိုးတက်အောင်မြင်ပါစေဒီထက်မကလူနိုင်တန်းနိုင်ပြရစေဒီထက်မကသာသနာပြုနိုင်ပြရစေဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီရရာလေးပြုလုပ်လို့ပြီးပါပြီဒီရရာပြုလုပ်မယ်ဆိုရင်လည်းဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းဒီရရာလေးကိုပြန်လည်မျှဝေပေးပါကုသိုလ်ပြုရရာကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုယ့်ရဲ့လူအင်ဆန္ဒတွေလည်းပြည့်ဝစေပါတယ်အဲဒါကြောင့်မလို့ဒီရရာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါ comment မှာလည်းမိမိရဲ့နေ့နဲ့အောင်ရေးခဲ့ပါဆရာတဦးတယောက်ချင်းစီတိုင်းကိုငွေဝင်အောင်ဆူတောင်းပေးပါမယ်ပြီးတော့ဆရာရဲ့ဒီဘေးနေထူးမြောက်ဆိုတဲ့ဆရာရဲ့ Facebook account ကိုလည်း like and follow လေးလုပ်ထားပေးပါဒါမှဆရာနေ့စဉ်နေ့တိုင်းတင်ပေးတဲ့ရရတွေကိုတွေးရမှာဖြစ်ပါတယ်ဒီနေ့ဆရာအရေးကြီးရလေးတစ်ခုပြောချင်ပါတယ်အခု9လပိုင်းလကုန်တော့မှာဖြစ်ပါတယ်လကုန်တာနဲ့ထီချဲတွေပေါက်ချင်တဲ့သူတွေငွေဝင်ကျန်းချင်တဲ့သူတွေအယောင်းဝယ်တွေကောင်းချင်တဲ့သူတွေစီးပွားရေးဥစ္စာတွေတိုးတက်ချင်တဲ့သူတွေအလုပ်ကိုင်တွေအဆင်ပြေချင်တဲ့သူတွေအတွက်ဆရာစီမှာ
နော်9လပိုင်းလာကုန်ငွေဝင်ချမ်းသေးတဲ့နော်ရွှေအိုးငွေအိုးဆိုတဲ့အစွမ်းထက်ရရကိုလာအပ်လို့ရပါပြီဆရာကိုယ်တိုင်တေချာစီမံပြီးတော့မှပြုလုပ်ပေးမှာဖြစ်ပါတယ်ဆရာစီမှာရရအပ်မယ်ဆိုရင်မိမိရဲ့နာမည်မွေးနေ့နေ့နံတွေကိုဆရာရဲ့ Viber တို့ Messenger တို့ Telegram တို့မှာပို့ပေးပြီးတော့ဆရာစီမှာရရအပ်လို့ရပါတယ်ဆရာကရရအစီရင်တွေလုပ်ပေးမယ်တိုက်ရိုက်တက်စစ်တွေလုပ်ပေးမယ်ဆေးဖြောင်းနိုင်တွေထွန်းပေးမယ်နေ့စဉ်နေ့တိုင်းစူတောင်းမှုတွေပြုလုပ်ပေးမှာဖြစ်ပါတယ်ဆရာစီမှာရရအပ်မယ်ဆိုရင်ဆရာရရအပ်တဲ့သူတွေတဦးတစ်ယောက်ချင်းစီတိုင်းကိုဆရာလက်တွေဖွင့်ပေးတယ်ကံမြင့်စေတဲ့ရတရားတွေလုပ်ပေးတယ်ငွေဝင်လန်းပွင့်စေတဲ့ရတရားတွေလုပ်ပေးပြီးတော့မှเนาะ၎င်းရဲ့စီးပွားရေးငွေရေးကြေးတွေလောက်ကင်တွေကိုအောင်မြင်တိုးတက်အောင်လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဆရာစီမှာ9လပိုင်းလာကိုငွေဝင်ကျန်းကျင်တဲ့သူတွေအတွက်ရတရားတွေလာအပ်လို့ရပါပြီပြီးတော့ဆရာစီမှာအခြေရေးအိမ်အောင်ရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးအတွက်เนาะဆရာစီမှာရတရားအစီအရင်တွေအပ်လို့ရတယ်ဘေးတင်မေးလို့ရတယ်ဇာတာစစ်လို့ရတယ်တဲတော်မေးလို့ရတယ်စိုင်းနာမည်ပေးလူနာမည်ပေးတွေလည်းဆရာတို့မေးလို့ရပါတယ်เนาะအဲ့တော့ပြီးတော့ဆရာဒီနေ့ကြော်ညာစရာလေးတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုရင်เนาะဆရာတို့အရန်ကိုမှအစွမ်းထပ်ပြီးတော့ထူးကြတဲ့ဆရာရဲ့ရွှေလက်ကီးငွေလက်ကီးဆိုတဲ့အဆောင်ရည်မွေးလေးဖြစ်ပါတယ်ဒီအဆောင်ရည်မွေးလေးကအရန်ကိုမှအစွမ်းထပ်ပြီးတော့ထူးကြတဲ့ရည်မွေးလေးဖြစ်ပါတယ်ဒီရည်မွေးလေးကိုထိုင်းနိုင်ငံရဲ့နာမည်ကြီးအဆောင်တွေထုတ်ပေးတဲ့ရည်မွေးဆက်ယုံကနေဆရာထုတ်ထားတာဖြစ်ပါတယ်ပြီးရင်ဆရာကိုယ်တိုင်အစီရင်တွေရတရားတွေပီယာတက်တွေထည့်သွင်းထားတဲ့ရွှေလက်ကီးငွေလက်ကီးဆိုတဲ့အဆောင်ရည်မွေးလေးကိုမြန်မာနိုင်ငံကလူတွေအကုန်လုံးကိုဆရာ3ရက်အတွင်းအိမ်ရောက်ပို့ပေးပါတယ်เนาะထိုင်းနိုင်ငံကိုလည်း3ရက်အတွင်းဆရာအိမ်ရောက်ပို့ပေးပါတယ်အခြေရေးအိမ်အောင်ရေးစီးပွားရေးလူမှုရေးပညာရေးကျန်းမာရေးစမ်းပွင့်လက်ပွင့်မျက်နှာပွင့်ဖို့ငွေဝင်ကျန်းဖို့ထီချဲပေါက်ဖို့အတွက်ဆရာအဆောင်ရည်မွေးလေးကိုဝယ်သုံးပြအောင်ဝယ်သုံးမှာအရန်ကိုမှအစွမ်းထပ်ပြီးတော့ထူးကြပါတယ်ဆရာအာမခံပါတယ်ပြီးတော့ဆရာပရိသတ်တွေထဲမှာဆရာရဲ့အဆောင်ရည်မွေးလေးကိုပြန်လဲယူရောင်းပေးခြင်းတဲ့သူတွေပေါ့နော်လက်ကားယူရောင်းပေးခြင်းတဲ့သူတွေရှိရင်လည်းဆရာစီမှာဆရာကိုယ်စလဲပေးပါမယ်ဆရာရည်မွေးလေးကိုယူပြီးတော့ရောင်းလို့ရမယ်ဆိုတာကိုဆရာကဒီကနေပြောကြားပေးသွားတာဖြစ်ပါတယ်ပြီးတော့ဒီရရာပြုလုပ်တဲ့25ရက်နေ့မှာဆရာတို့ဝက်သားမစားပါနဲ့ဝက်သားစားတာကိုရှောင်ပေးပါ25ရက်နေ့အတွက်အကျိုးပေးအယောင်ကတော့အစိမ်းရောင်နဲ့အဖြူရောင်ဖြစ်ပါတယ်အစိမ်းရောင်ဖြူရောင်ပါတဲ့အဝတ်စားတွေအသုံးဆောင်တွေသုံးမယ်ဆိုရင်ပို့ပြီးတော့လက်ပွင့်လက်ရွှင်စေပါတယ်အကျိုးပေးကနန်းလေးကတော့13509ဖြစ်ပါတယ်မာကနန်းလေးတွေဖြစ်ပါတယ်เนาะအဲ့တော့25ရက်နေ့မှာဒီနွားနိုးနဲ့ကြုံပြုတ်ရတရားကိုကတ်လူကြတဲ့ပြုလုပ်ကြတဲ့9ရက်သားသမီးအားလုံးဆရာရဲ့မြစ်တာတက်ကြောင့်မလို့ငွေဝင်ချမ်းပြီးတော့ငွေများများဝင်ကြပါစေထွက်သွားတဲ့ငွေတွေအကုန်လုံးအမြန်ဆုံးပြန်ဝင်လာကြပါစေလို့ဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်